ရှင်းနယ်လက်ရက်တွင်လုပ်ငန်းတွေကရရှိခဲ့တဲ့ငွေတွေကစာရင်းပြငွေတွေနဲ့စက်တန်း3000ကျော်ကိုလက်ရှိအစိုးရဖွဲ့ထံကိုပြန်လည်ပေးအပ်ဖို့နိုင်ငံတော်သမ္မတရုံးကအကြောင်းကြားစာပေးဖို့ထားရလို့သိရပါတယ်။အရင်အစိုးရလက်ထက်ကစာရင်းပြောင်းနေတဲ့မကွေးတိုင်းအတွင်းရှင်းနယ်လက်ရက်တွင်လုပ်ငန်းတွေကရရှိခဲ့တဲ့စက်တန်း9000ကျော်အနက်စက်တန်း3000ကျော်ကိုပြည်ခိုင်ဖြိုးပါတီတိုင်းဖွံ့ဖြိုးရ
ကိုနိုင်ငံတော်သမ္မတရုံးညွှန်ကြားရေးမှူးချုပ်ဦးကျော်ကျော်ကတိုင်းအစိုးရအဖွဲ့ဝင်ကြီးချုပ်ဒေါက်တာဦးအောင်မိုးညွန့်ရဲ့ပြောကြားချက်အရသိရပါတယ်။အရင်အစိုးရလက်ထက်မှာမကွေးတိုင်းအတွင်းရှင်းလင်းလည်ရဲ့တွင်တွေကရရှိနိုင်ွယ်ရှိခဲ့တဲ့ကျန်းဝင်နှစ်သက်သမှ10ဘီလီယံကိစ္စနဲ့ပတ်သက်ပြီးမကွေးတိုင်းဒေသကြီးပွင့်ဖြူမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းကန
ခုနှစ်ထောင်၄၅၉တန်းအထိရှိခဲ့တယ်လို့ပေါ်ပေါက်ခဲ့ကြောင်းသိရပါတယ်အဲဒါကြောင့်ရှင်နေကျုံရုံရဲ့ဥပဒေအကြံပြုတင်ပြချက်ကိုရယူပြီးအရှင်မကွေးတိုင်းဝင်ကြီးချုပ်ဟောင်းဦးဖုံးမော်ရွှေဖြတ်သိမ်းပြီးဖြစ်တဲ့တိုင်းဖွံ့ဖြိုးရေးဖောင်ဒေးရှင်းဥက္ကဋ္ဌနဲ့ရွှေဒုက္ခအသေးစားငွေရေးကြေးလုပ်ငန်းဥက္ကဋ္ဌဦးကြည်ထွန်းတို့ထံအတိပေးဆောင်ရွက်ဖို့အကြောင်းကြားခဲ
ဒီမှာကျွန်တော်ဥပဒေမှာလို့ဒီတိုင်းမပြောထားတယ်တိုးတိုးလည်းပဲနိုင်ငံရေးပါတီတွေထူထောင်ရေးဆိုင်ရာစီမင်းစည်းကမ်းဥပဒေနည်းဥပဒေမှာတော့နိုင်ငံပိုင်ပစ္စည်းပြည်သူပိုင်ပစ္စည်းကိုနိုင်ငံရေးပါတီနဲ့မတူအောင်ဆိုတာ၄ဒါ၄ပါတယ်ဘာကျွန်တော်မှတ်မိကြတာကတော့ပါတာပေါ့လေဟမ်ဒါတော့ဒီမှာဥပဒေချုပ်လက်ရှိတယ်နော်ဥပဒေချုပ်ပုံမေးလို့ဟမ်တကယ်တော့နိုင်ငံရေးပါတီမှတ်ဥပဒ
တော့စီးမစီးနဲ့ကမ်းနဲ့ပဲတော့ပါမှာနိုင်ငံရေးပါတီတရားကိုလူပေးဝင်မရှိဘူးမပေးဝင်မရှိဘဲနဲ့ပေးပါတယ်ဆိုရင်တော့ကျွန်တော်စီးမစီးကနိုင်မဲ့ဆက်ပြီးရေးယူရမှာပါအဲ့ဒီအကြောင်းကြားသားမှာစည်ရင်းပြောက်ငွေရည်နဲ့စံခါရေးပါတီကိုလှူဒန်းခဲ့တဲ့မကွေးတိုင်းဖွံ့ဖြိုးရေးဖောင်ဒေးရှင်းပိုင်ငွေကျပ် 1.8 ဘီလီယံတိုင်းစံခါရေးပါတီကိုလှူဒန်းခဲ့တဲ့မော်တော်ယာဉ်လေးစီဗဟိုးလုံတာတစ်စီပဲထောင်ရေးရင်နှစ်စီနဲ့ရွှေဒုက္ခအသေးစားငွေရေးကြေးရေးလုပ်ငန်းကိုလွှဲပြောင်းပေးအပ်ခဲ့တဲ့ငွေကျပ် 1.5 ဘီလီယံကျော်တို့ကိုလက်ရှိတိုင်းအစိုးရအဖွဲ့ထံကိုပြန်လည်လွှဲပြောင်းပေးအပ်ဖို့လဲပါဝင်ပါတယ်။ဒါပြင်တောင်းခံချက်တွေကိုလွှဲပြောင်းပေးအပ်ခြင်းမပြုပါကတည်ဆဲဥပဒေနဲ့အညီဆက်လက်ဆောင်ရွက်သွားဖို့အကြောင်းကြားစာမှာပါရှိရလို့သိရပါတယ်။တကယ်လို့လွှဲပြောင်းခြင်းမပြုလုပ်ခဲ့ရင်ဥပဒေကြောင့်အရဆောင်ရွက်နိုင်တာနဲ့ပတ်သက်ပြီးမကွေးတိုင်းဥပဒေချုပ်ဦးစန်းလင်းကအခုလိုပြောပါတယ်။ညာပိုင်းတဲ့ပစ္စည်းကိုသုံးတယ်ဆိုလို့ရှိရင်တောင်ကောဆုံးတဲ့လုပ်ငန်းနဲ့ကျွန်တော်တို့ဟောပေါ့နော်အများနဲ့အသက်ဆိုင်တဲ့ပစ္စည်းကဝယ်ဆောင်ရွက်ရေးဥပဒေအရရေးထုတ်နိုင်တယ်ပေါ့နော်အများနဲ့ဆိုင်တဲ့ပစ္စည်းဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ဒီကောင်းကြီးရှိတဲ့ခြေပုံနဲ့ပဲကြံပေးထားတာရှိတယ်ပြောပါအဲ့မှာကျွန်တော်တို့အရေးယူလို့ရတဲ့ကျွန်တော်တို့အပိုင်းတွေလည်းတွေ့ရပါတယ်ငွေပမာဏတွေတချို့ငွေကမသေးသေးဘူးပေါ့လေးတောင်လောက်ပါလို့ပေါ့နော်ဒါနဲ့ပတ်သက်လို့အထူးမှတောင်းမှရှိတော့ဆက်ပြီးတော့ဆင်လို့ကသုံးသပ်သွားပါအဲ့ခါမှာလည်းဥပဒေကြံကြံတောင်းလာတဲ့အခါမှာတို့ဒီတိုင်းဒေသကြီးအဆင့်အကျံကျံတောင်းလာလို့ရှိရင်ကျွန်တော်ကြံပေးနိုင်တယ်ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်ကြံပေးတော့မှာဖြစ်ပါတယ်ကျွန်တော်ဥဆောင်ပြီးတော့ကျွန်တော်အဆင့်နဲ့ဖြည့်ရှင်းလို့ခက်ခက်နဲ့နဲ့လို့ဆိုလို့ရှိရင်ဒီပြည်လုံးသူရှိတဲ့ကျိုးလုံးကိုတင်ပြပြီးတော့ကြံပေးတော့မှာဖြစ်ပါတယ်ဒီအကြောင်းကြားစာနဲ့ပတ်သက်ပြီးဘယ်လိုဆောင်ရွက်ရမလဲဆိုတာကိုတိုင်းဒေသကြီးအစိုးရအဖွဲ့အစည်းအဝေးထိုင်ပြီးဆက်လက်ဆုံးဖြတ်မှာဖြစ်ကြောင်းအဲ့လိုဆုံးဖြတ်နိုင်မှုတိုင်းဥပဒေချုပ်တိုင်းစည်ရင်စစ်ချုပ်တိုင်းရင်းမင်းကြီးတို့နဲ့လည်းပူးပေါင်းဆောင်ရွက်သွားမယ်လို့ဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုကပြောပါရယ်။ဒါပြင်စစ်ဆေးပေါ်ပေါက်ခဲ့တဲ့ငွေကျပ်တန်း 9,000 ကျော်အနက်အခုလက်ရှိအကြောင်းကြားစာဟာငွေကျပ်တန်း 3,000 ကျော်သာပါရှိသေးပြီးကျန်ရှိနေတဲ့ငွေတွေအတွက်လည်းတိုင်းအစိုးရအဖွဲ့အစည်းအဝေးတွေပြုလုပ်ပြီးဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့တွေ့ရှိချက်တွေကိုပြည်တော်စုအစိုးရအဖွဲ့ထံကိုပြန်လည်တင်ပြမယ်လို့လည်းဒေါက်တာဦးအောင်မိုးညိုကပြောပါရယ်။မကွေးတိုင်းမင်းလှမြို့နယ်နဲ့တရက်မြို့နယ်တွေအတွင်းရေနံမှော်ပေါင်း40ကျော်တည်ရှိပြီးပုဂ္ဂလိကရေနံချက်လုခွင့်အတွက်လည်းစီစဉ်ဆောင်ရွက်လျက်ရှိကြောင်းလက်ရှိမှာအဲ့ဒီရေနံမှော်တွေကထွက်ရှိတဲ့ရေနံတွေကိုမုံရွာမြို့ကိုတင်ပို့ချက်လုံနေပြီးရေနံတွေကိုတည်ယူခွင့်အတွက်တိုင်းဒေသကြီးဖွံ့ဖြိုးရေးရန်ပုံငွေအဖြစ်ရေနံတပိပါကိုကျပ်3,000လုံးသတ်မှတ်ထားကြောင်း
အရင်ငွေတွေကိုမြန်မာစီးပွားရေးဘဏ်မှာရှိတဲ့အစိုးရအကောင့်တွေကိုလုပ်ငန်းရှင်တွေကထိရိုက်ထည့်သွင်းစေတယ်လို့သိရပါတယ်။အဲဒီကြောင့်မုံငွေကို2017ခုနှစ်ဇွန်လ2ရက်နေ့ကစတင်ကောက်ခံခဲ့ရာ2019ခုနှစ်မတ်လ3ရက်နေ့အထိမှာတင်ကြက်တန်းထောင်400ကျော်ရရှိထားတယ်လို့တိုင်းအစိုးရအဖွဲ့တာဝန်ရှိသူတွေထံကသိရပါတယ်။